ไม่มาเลยโอ้ไม่ทราบดีกว่าไม่มาเลยเนี่ยมาเลยไปหมองหมองชื่ออะไรเนาะเทปาบาเลยอันนี้ก็ละตรงนี้ล่ะอ่ะหมองลาเลยเนาะหมองลาบาเลยคู่เลยเหรอคู่เลยอ่ะชื่อชิ้นลงคว้นมาบาเนาะคู่ไปตะเคียนเลยมาเปียบาเลยจนเปียชิ้นไว้ตามาหมองเสร็จไปบา ซ่ารอมาบ่เนาะซ่ารอมาบ่ขนาดเลยซ่ากันนี่ล่ะพี่ซ่าขึ้นมาแล้วแม่คอมเมดี้เนี่ยเมนาอีเชียร์พี่มาแล้วแชร์พี่มาบ่ยังไม่ไล่ได้มอลลี่อ่ะมะม่าแฟนมะม่าแฟนตัวมะม่าไปเลย อากาศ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 อาก
好的，别怪了。好了，我们背过来，小李哥哥，阿飞哥了。上面就是这块的湖南。我来，我来。
ူပန်းပြပြောလေပွဲလေးစပါပြီနော်လမ်းပေါ်ပါပွဲစပါပြီနော်ပွဲလေးစပါရောဒီကနေ့လည်းဖုန်းဆက်ပြီးတော့ရပါတယ်အားလေးပြောရင်လည်းဖြစ်မလို့ကြည့်ကြပါလေလက်ပါရလက်ပါဆက်သွားပါကြနော်ဘာကြောင့်လဲကြောင်းသားအဲ့ကောင်ကဘယ်လိုလဲဆိုတော့ဟုတ်ပေးရကောင်မလေးချောတယ်ဟုတ်ပါတယ်အကူကအောက်ဆင်းသွားလက်အော်ပါပတ်စားပါကြနော်ကောင်းလေကြာကြည့်လိုက်ကောင်းလေကြာအဲ့ဒါခုံဆွပဲနော်ဟုတ်ပါတယ်ဟေးဘုတ်ကြီးချက်ချက်ဒါပဲကောင်းလေကြာနော်နှစ်ဖက်လုံးကတော့ဟုတ်ပါတယ်အိုးအဲ့လက်ပေါ်ပါပဲဗျာ။အပိုင်ဒီပါလေဒီပါလေ။ပြပြောင်နေကောင်းလား။ပြပြောင်နေကောင်းပါလား။ဒီမှာပဲမှပဲမှလေဆိုတော့မန်လေးမှာပါနော်။ပြပြပြကြည့်ပါ။အဲမန်လေးမှာပါ။လက်ပေါ်ပါဗျာနော်။ဒီကွာတော့ရှိတော့ရှိရရှားရပြီနော်။ဘောနဲ့ပါ။ဘောနဲ့ပါ။လက်ပေါ်ပါပဲ။မကောက်နေမယ်စေးလားစေးလားခေါ်လာတော့ကျွန်တော်ပြီလေနားဖော်တယ်လောက်ပေါ်ပါဗျာနော်ဟေးဟေးစေးလားစေးလားဝါလို့ဝါလို့ဘယ်လိုလဲဒီမှာလေးဆက်ဘက်ကရှောင်းလေးဘက်ကလေးရှောင်းဘက်ကကျမကျမတော့ဖြစ်နေတယ်ကျက်ပေါက်လိမ့်မနဲ့ခေချောင်းသားခေချောင်းသားကြောင်းတာနော်ဘာကတော့မျိုးလေးကြောင်းတိုက်ခုံဆွပါဟုတ်ကဲ့ဟုတ်ကဲ့အားပေးနေပါကျေးဇူးတင်ပါတယ်အားပေးရတယ်ကြောင်းလေးနော်ရှာပြီးအော်ကျောင်းတာအော်ကောင်းပါတယ်ဗျာနော်ကျောင်းတဲ့အဲပါကန်ချပါရနော်ပြောနေအမဘယ်လိုလဲဆိုလောက်ဝမ်းပါကျွန်တော်ဒီကခလူတွေဟွာဟွာမဆင်မမလူမဆက်လို့အောက်ဆင်းသွားတာကျွန်တော်ပြည့်နေနေတာပါဆရာချင်းဝိဒါမောင်မောင်ပြေးရပါလောက်ဝမ်းပါကျွန်တော်တို့မောင်မောင်ပြေးရအိုးဆယ်လာကြအဆယ်လာကြရေကောင်းလိုက်တော့ဟုတ်ပါတယ်ဗျာအေးဟုတ်ကဲ့ကောင်းတယ်ဗျာလိမ့်မလေးကနော်ခြေလောက်တူတူလေးလိမ့်မလေးကပုံပေါ်ကိုရပြီနော်ကောင်းပါလေကွာကောင်းပါလေကောင်းပါလေနော်ကောင်းပါလေတို့ရေကောင်းပါလေလိမ့်ပါလေတော့ကောင်းတယ်နော်အမဒီကောင်းပိုင်ရှင်လာတယ်ဟုတ်ကျွန်တော်ဒီကောင်းပိုင်ရှင်မဟုတ်ဘူးနော်ကျွန်တော်ပေးရလေချင်းဝိဇာမောင်မောင်ဆွေးပေးပါကျောင်းဒီဘက်မှာလည်းနှွင့်နေပိနှက်ခုနှွင့်နေရနော်နာမည်ခေါ်ပေးပါတယ်ကောင်းထက်ဆိုဟုတ်ပါကောင်းထက်ဆိုစီစဉ်တင်ဆက်နေရကျွန်တော်ကဒီကောင်းပိုင်ရှင်မဟုတ်ဘူးလိမ့်မလေးကောင်းပါသွားမယ်ဝမ်အော်ပါဗျာဒီမှာယူရမှာပေါ့။ဟောကောင်းပါ။ကောင်းပါလေ။ဒီလိုပါ။ဟောဒီဝင်ရတယ်လိုက်ရ။ share တွေလုပ်ပြီးဂရုတွေဂရုတွေလေးတွေပါ share ပေးပါအောင်။ဟောဟောပါဗျာ။ကျေးဇူးတင်ပါတယ်အကုန်လုံးဟုတ်ကဲ့ဟုတ်ပါပါဟုတ်ကဲ့ဒုံဖြစ်တယ်2 1မှာ2 1မှာနော်ဖိုတိုရေး2 1မှာသမီးဝဲပါလေ3 1ပါဗျ3 1ပါနော် 3 1 2 1 ဟုတ်ပါတယ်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 လူနေနေပါလေ3 1ပါနော်3 1နံပါတ်3အင်းကိုဝေါ်လာတော့ကိတောင်းကကလပ်ကနေပြပြပါလေနော်
့စော်လက်ပါတယ်နော်ဒီကျောင်းသားကမင်္ဂလာပါဒီကျောင်းသားကမင်္ဂလာပါဆောင်းမိုးရေးပြလာဘယ်လေးတို့ဝှထုတ်ကြတဲ့ကလပ်ပါတို့ရနေပြပါဘယ်မှာတော့ဝတာကိုစော်လက်ပါနော်နမေရောဘုရားကျောင်းတက်တော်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 ဘုရားကျောင်းပြောညာလေမင်္ဂလာပါနော်စီတူမင်္ဂလာပါသုံးမိုးမင်္ဂလာပါမိုးမြင့်မင်္ဂလာပါနော်ကပောက်စားမရဘူးလို့ပြောခေါကအနေစီတော့လာလည်းမလာဘူးလားမလာဘူးလားဟုတ်တယ်မလာ3 2 ပါ3 2 ပါဝေးတယ်2 3ပါ2 3ပါနော်ကျောင်းလက်မှဝဲဝဲသွားပါတယ်။လာကြပါတယ်နော်။ကျောင်းတက်လာကြပါတယ်။တော့လို့ဖြစ်ပါတယ်။တော့နာမည်ရင်းအောင်ပါ။ဒီမှာရောက်ပါ။ဟုတ်ကဲ့ပါ။ဝင်ရင်းအောင်ရေးကြည့်တင်ပါတယ်။ဆရာဆိုင်ချစ်ဆန်။ဟိုကြည့်တယ်ဒီမှာကြည့်ရပါတယ်။ဝေးတယ်။ဘာဝတ်ချို့။ဟုတ်ကဲ့။တို့ထားရတဲ့ပုံစံမျိုးလေး။ကဘလူးမျိုးသမီးမဟုတ်ပါဘူးเนาะဥမောင်သမီးပါဥမောင်သမီးပါမဲလေးဟောယောဟောပါပါဘို့တူပါဘို့တူပါစိတ်ဆမ်းမမိဘူးစိတ်ဆမ်းမမိဘူးဖြစ်နေတယ်ဘို့တူပါဘို့ခေပေးမှာအဲ့ဒါနောက်ဆုံးတော့ဖိုက်တာလွတ်ပြရတော့မဲအောင်လွတ်ပြရမယ်ကြက်ပေါက်ကြက်ပေါက်နမေရမ်းဒီဟုတ်ပါဘူးဒီတော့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 လိုက်လို့ရတာဒီဗီဒီယိုတွေပြရပို့ပို့လေးစမ်းပေးလေးကိုလည်းကြည့်ပြီးပါမယ်မဲတော့မဲတော့ကျွန်တော်တွေ့တော့ရောက်ပါရောက်ပါဘုမလာဆိုရပါကြပေါ့အဲ့လိုရေရိုးပုံမှန်တော့ရောရမှာဒီမှာအကြောင်းသားပြိတ္တလားဒီမှာတော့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 ဒီSorry no တဲ့ကျေးဇူးတင်ပါတယ်တူတူပွဲဘယ်သူနိုင်လဲဆိုတူတူပွဲရန်ကုန်နိုင်သွားပါတယ်နော်ကပလူးလို့နိုင်သွားပါတယ်ချက်နဲ့လေးနဲ့အားပေးနေကျေးဇူးတင်ပါတယ်ကျွန်တော်ဘယ်သူပဲကောင်းကောင်းကျွန်တော်အားမရလို့အလုပ်ပေါ်ပါတယ်နော်ကောလာလာဟေးကောကောကောကျောင်းလေးအောင်ကျောင်းလေးဘောင်းသမီးဟုတ်တယ်ဘောင်းသမီးပါဘောင်းသမီးပါနော်ကြည့်ပါလေကြည့်ပါလေဘောင်းသမီးပါနော်ပေးလေလေလာပေးပါဦးကျွန်တော်ချေးဝိတ်တာမောင်မောင်ဆွဲပေးလေနော်ဟုတ်ကလာပါတော့ပါနော်ပေးပါလေရဲရိုးရဲရိုးအဲ့ဒါကတော့ဆက်လို့ပုံပေါ်နေရဲရိုးဒုံးနေကြတယ်ဒီသူကဘောင်းမဆိုရင်တော့ဟုတ်နော်ရေရင်ခဏနေကြပို့ဖို့လိုက်ခွဲ့လေဝိုင်းရင်နေကြတော့ဟိုကနောက်တက်ခေးလေးပါမဲလေးကလေနာမည်ဆိုပြောလို့မရသေးဘူးကိုယ်ကလေးပေါ့နေပါတော့စစ်ဖို့ဖြစ်နေပါပြီပထမပွဲလူနေသားတွေကကပလူးလို့နိုင်သွားပါတယ်ပထမပွဲကလေမပွဲမန်းသူကြည့်ပါမယ်နေလေကျွန်တော်ကိုအားပေးပါတယ်ဘုရားကနေဒီကတက်လာတယ်လက်ညီဆွဲခေါ်တာမလိုက်တာဘူးဘုရားလေအဲ့လိုပြောကြပါဦးကျွန်တော်ကတော့ဘုရားကတော့ဘုရားကတော့အားပေးပါยาเลยไปแค่กันแล้วมาเอาสิดิเฮ้ยเจ้าบอกซ้ําเลยพี่โจอ่ะโอเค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 
马克路马币也要马币也来，其实挺慢的呢。叫那孤单的对着叫那，如果没记得要拉，边几几边那来累的嘛，起来嘞。可能隔不住难熬啊，然后张天路大连一样的，隔不住边来边来。高嘛那边啊。哎，你们老不老？哪里老？哪外呢？我养你的妹妹大，你爸爸的，都没进来了。你妈看到了，哪里嘛？喏，妈妈悄悄的，兄弟妹妹，哪里呢？你家的这，你家的不老了。哎，走了路，走了路，背下下面，下下农活，千万家忙忙的下来吧，背里背了的，农民嘛努力的，你嘛里钱刚领好完的，农，这边给我丢了好没，这张拿好完的，农。张代张代张代高买呢，不招那高买的，牛力的奶奶我骗你，哈牛力。不连了，不收了，明年不收了，不会的。咱们咱们 OK， 先付吧。先付吧，那我们先付吧。这不就是吧？五十吧，喏。五十吧，喏，三分钱吧，五十吧。五十吧。那如果我咋比？我八的喏。不用给了。在搞经营，谁是干嘛的？这包我交给你。哪边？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 哪7000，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 7
57
ဟာပြီးရတမျိုးကြီးနဲ့တမျိုးကြီးတို့တို့မစင်းသားပါနဲ့နော်ရှင်းမွေးလေးကိုပဲကြည့်ပေးပါဘုရားလေးကောင်းပါရောက်ပါလေကျော်ပေး5 7မျိုးလေးစားပေးပါခရုလေးတွေလည်းแชร์ပေးပါဦးဇာတ်လေးတွေလည်းแชร์လုပ်ပေးပါဦးเนาะလိုင်းပြန်ကြောက်ပါတော့ဒီခန္ဓာဥဒီတွဲတော်လေးတေးစုတင်ပါလေပြန်လာပါလို့ကပလူပွဲကပလူတော့နိုင်သွားတယ်လေနော်ဆန္ဒတော့အမအတန်ကြီးချစ်စရာလေးကြည့်ကြည့်ပါလေတိုင်းလူရဲ့နှာခေါင်းနဲ့ချစ်ပါလေအဲ့ဒါဟာတော့တော်ချင်းနေလို့ယူရဲ glow နဲ့ချစ်ပါလေဒီလက်ကမိုင်းမှတ်တယ်ပါ57မှာ57မှာ57ပါဒီဘက်မှာစာနေချိန်ပါ57ပါပဲဟုတ်တယ်ဗျကိုအားကြီးကဟဲ့အေးအားကျင်ကြလာရဟိုနေ့ကျွန်တော်တင်လာတယ်လို့မျိုးပိုက်ရှိပြီးခွဲလာခွဲပြီးတော့ကြည့်နေလို့ဟုတ်ကဲ့ပါကပလူပွဲရလေကပလူနိုင်သွားပါတယ်နော်ကပလူနိုင်သွားပါတယ်ကိုအားကြီးပွဲကိုအားကြီးနိုင်သွားပြီဟုတ်ကဲ့ဖိုက်ဆဲမှာနော်အမကမာပါပဲဟုတ်တယ်ဗျာနော်ဒီကလေးကခြေလောက်တို့တိုးနေတယ်ဗျာ။ဒီလိုတွေတော့ရတယ်ဗျာ။ဒီကလေးတော့ရတယ်ဗျာ။ပါပါ။ဟုတ်ပါပြီ။ဖိုက်ပါ။ကျွန်တော်မှတ်ပေးမြဲကျွန်တော်မဲလေးရပါတော့။မှတ်ပေးမြို့ကလည်းကျွန်တော်မဲလေးရပါ။ဟုတ်ပါ။ဟုတ်နေဒီလိုက်တယ်ဟုတ်ကဲ့ကျွန်တော်နာမည်ပြောင်းလိုက်မယ်လေဒီလိုက်57ပါဟုတ်ကဲ့ပါဘွားထီတို့ပဲဆုံရတယ်အဲ့ဒါဘွားထီဘွားကြောင့်ပြီးမှတက်ကြည့်ဘွားထီတို့ပြန်ဝဲမပါလာဘူးလို့ပြောရဒါလို့ဆိုဟိုဘက်မှာ57ပါတဲပွဲတွေရှိနေလို့ဒီနေ့တော့ပြင်ပြားနေခက်တယ်ဟုတ်ကဲ့လား75ပါ75ပါနော်လက်ကိုလိမ့်မအူရလဲပါပါကျွန်တော်ပြောရတာကတော့တက်ပွဲကြီးတယ်ဆိုတော့ဥယျာဉ်သားလေးပါဆိုတော့ဥယျာဉ်ကလည်းကောင်းပါလေရမတန်လေးချစ်စရာလေးတခုတင်ပါလေ75ပါလိမ့်မခြေဦးမျိုးလေးမမိဘူးဆိုတော့တို့တွေကစော့နေကြတယ်ဆိုတော့ဝင်လာနေပြီပါလေဝင်လာတယ်လားခြေလေးကမဆောင်လေးတယ်ချစ်တို့ရေလေလေးကကောင်လေးပဲပြီးတော့ကောင်လေးပြီးတယ်မရဘူးမချောလာတယ်ချောပါဘူးကိုယ့်ရဘယ်နားလဲမလဲမန်းလေးမှာပါနော်စမ်းညုံကွင်းမှာပါအေးပိုက်ကွင်းချင်းသွားပါကလို့ထင်လဲပေါ့နော်ထင်လို့ထင်တယ်လဲပေါ့ဒီမရဲ့ခြေကုန်လေးကောင်းနေပါလေဟုတ်ပါတယ်ပါအိပ်ပါပါအိပ်ပါနော်အိပ်ပါပါအိပ်ပါအညာမြေလူလေးနဲနေတော့ဘာမှလည်းမမြင်ရဘူးမြင်ရပါရဲ့နော်လူလေးနဲနေဝင်လာပါဦးတိတ်လိုက်ပြောင်းလို့တော့ဟုတ်ပါတယ်ဒီနေ့ကျွန်တော်လိုက်လွင်နေတယ်နော်ကျွန်တော်ပွဲလဲလွင်နေတယ်ကျွန်တော်ကဒီဘက်ကချင်းဝေးလာမှာမဟုတ်ဘူးဘယ်လိုဒီကုလားဝါအကိုစင်းတော့လို့ကျွန်တော်သူ့ပေလေးပါလွင်နေနေရပါလို့နော်ပြည့်စုံတင်ပါတယ်အကုန်လုံးကြီးဘယ်မှာပဲကြည့်ကြည့်ပါကြောက်ပေါ့လို့ပါကြောက်ပေါ့ကြောက်လာဟုတ်ပါမှာကဲမရှိပါဘူးနော်ဟုတ်ပါလားကျွန်တော်စားလို့ကျွန်တော်လည်းလေးဆိုစင်းနေတယ်ဟုတ်ဟုတ်တယ်ဘယ်မှာကုန်းသွားရအောင်အဲ့ဒါအဲ့ဒါစားလိုက်မယ်နော်တားလေကွာကျွန်တော်တောင်းရမ်းပြောကြည့်ရအောင်ဟာဘယ်လိုပြောင်းအောင်ကြရအောင်ငါဒီကူလာပေးသွားတာဟမ်အဲ့ဒါသူ့ပဲလားဟုတ်တယ်လားတောင်းပါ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 လားကောပြီးချိုးနေပြီချိုးသိမ်းကြတယ်လည်းကျွန်တော်ရေခဲချစ်လေးစားလိုက်အောင်ပါနော် Honey Angel အမရေကျောင်းသားဘယ်လိုပြောင်းအောင်ကိုစမ်းညုံကွမှာပါမန်လေးသူတွေပါဟုတ်ကဲ့ဆလမန်လေးသူပါကျောင်းတိုက်ဆိုင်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 ပါအဲ့ဖိုက်ပါကျောင်းတိုက်ကအဲ့လိုလေးပါပဲသူကလေးပဲရှိနေတာဟုတ်တွေ့တွေ့ဟုတ်အဲ့ဖိုက်ကြတော့ပါညာကိုစမ်းညုံကွမှာပါနော်52 47မှာပါနော်ကျွန်တော်လိုက်ကလေချင်းဝေးတာမဟုတ်ဘူးအဲ့ဘယ်လာမှာ
ချမ်းပြေခုရဲ့ဟိုဘက်ဟိုဘက်ချမ်းလေးပဲတန်းရှိုးတယ်မဟုတ်လားဒီဘက်ဒီဘက်ချမ်းကကျွန်တော်ကင်မရာလဲလိုက်တခါရှိုးလို့ရတယ်နော်ဟိုဘက်ချမ်းရှိုးရင်ဝေးတယ်ဒီဘက်ချမ်းလေးကင်မရာဘက်ကင်မရာလဲလိုက်ရှိုးလို့ရတယ်ကွာဗာအိတ်ဖိုက်ပဲလားဟမ်အိတ်ဖိုက်နိုင်လက်လက်ဖိုက်လက်ဖိုက်ပြီးသွားတယ်ဘာလို့ဒီကြောက်လာပြီးဘယ်လိုလဲမကြည့်ဒီမကြည့်ဘာကင်မရာလဲလိုက်ကိုကျွန်တော်မကြည့်လို့ရတယ်နော်နောက်လျှောက်ကြည့်တက်ရတော့ကြည့်တက်တဲ့လူအားပေးလို့ရတယ်နော်ဒါမှမဟုတ်ဘူးဒါမှမဟုတ်လက်ဖိုက်ပါfight ပါပွဲပြီးပြပြီမနော်ပါပြပြီလူရကုံရောအကလိုက်ကလူစားဟဲ့နော်ဟုတ်ပါဘူးတော့ပါလားနော်တောင်းတာအဲ့ကောင်ပါသူကြီးကအခုကျွန်တော်ပဲချမ်းလေကြည့်လို့ရじゃん။ဟိုမှဒီဘက်ကောင်မလေးတက်ပုံလာ။ဟိုဘက်ကျွန်တော်လိုက်ရဘယ်ဘက်တောင်းနေမှာကောင်မလေးအများကြီးပဲကြည့်မယ်။အမောက်ပြပြီ။ဟုတ်လားဘွာလေး။၄ပါ။ပုံဝဲ။ကျေးဇူးလာမယ်ဟုတ်လား။ဖိုင်လက်ပါ။ဘွာကတယောက်လာတော့ကျွန်တော်မှတော့တယောက်မှမရှိတာဘူး။ဖိုင်လက်ပါနော်။လိုက်ကောင်လိုက်ကောင်။လက်ဖိုက်ပါ။လက်ဖိုက်ပါ။လက်ဖိုက်ပါနော်ခမကလက်ဖိုက်ပါတမလို့နဲ့မလို့မိုက်ပါချက်ပေါက်စားပဲကြားလို့ရတယ်နော်ကောင်းတယ်ကြာခုံစွလို့ခေါ်ပြန်နော်ကံပြီကဟေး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 ဟ
တော့မန်းလေးရလေးဥပြောင်းကလေးမှာပဲရှိပါတယ်မန်းလေးနဲ့ရမုံတော့ဟုတ်တယ်ဘုံမင်းနဲ့ထပ်ပေးတယ်ကျွန်တော်ကျော်ရတယ်ချစ်လာနေမှာမမတွေ့တဲ့ပြီဆောင်းပါလေးချင်းဝိဇာမမတွေရရှာတယ်ချင်းဝိဇာမမတမီးအကြီးမဘူးတော့မောင်းနိုင်လို့ပါချင်းဝိဇာမမဆက်ပြီးနော်တပြောင်းတည်းတရားတော့ကိုကြီးချင်းဝိဇာမမတမီးအကြီးမဟုတ်တယ်မမလေးမခုံးစောနည်းနည်းသူတို့တွေမှာပြန်ပါစောနေကြမဟုတ်ဘူးလေနော်မန်လေးရဲ့ကလေးရကိုမွေးဆိုပွဲရောက်တော့ဟာဟာဟာပြောရပြောပြောပါပွဲမှာမပြတ်ခဏပါဘူးဒီမှာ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 ဘုံမွေးကစောနေကြမဟုတ်ဘူးဟုတ်ဘူးဘယ်ကြိုင်ရောမကြိုင်ဘူးဟာဟာဟာပြောပါပြီပွဲရောက်တော့ WiFi ပါနော်59မန်ဘာလို့ပွဲရောက်လဲ59မန်ပါဒီလိုက်ပြောင်းမိပြီ ဟုတ်တယ်အပေါ်မရမလို့အောက်ကယူလို့ယူချောင်းတယ်ကောင်းပါလေရိုးရီကကောင်းပြီဟုတ်ကိုကြီးဟေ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 း
ပြောင်းနေပါပဲ။ဒီလိုနေရာမှာ။ရမီ။ဟုတ်တယ်ကိုသာရဲ့။အေးကိုသာရဲ့ပြစ်ကြာနေကြောင်းပုံစံ။ဟုတ်တယ်ကိုသာရဲ့ကျွန်တော်ခန့်ကြော်။အားလုံးကချင်းဝဲပြီးသွားပြီဆိုကျွန်တော်အားပြီးလို့ရတယ်နော်။ဟုတ်ပါပြီ။ပြေးတတ်ပါတယ်။မကွေးတိုင်းဖြစ်နေတယ်ပြီ။ခုလည်းအားပေးနေပါတော့ခင်ဗျာ။ကျေးဇူးတင်ပါတယ်။ဆက်တူဝင်တွေတည်ရအောင်နော်။အားလုံးကလည်းဒါရဲ့ဆက်တူတွေအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်။